အမျိုးမြတ်သည့်မခိုးနံမဲတော်ဤလေဝေါ်စဉ်သုံးတန်နှံကိုမပြတ်စင်မကွာစောက်ချော်သည့်ဘိုးပန်စာဖရာသာသမီဇွေသာတစုကသရောဇာစားပွဲအပေါင်းနှင့်တင်းငါတပါသည်လင်းစွာတခဏကြွတော်မူပါဘိုးပန်စာဖရာThank you.